Hello မင်္ဂလာပါကျွန်တော်တို့ဒီဘက်မြန်မာနေပြန်နေကြိုဆိုပါရစေအဲ့တော့ကျွန်တော်တို့ video style ဒီနေ့ပြောင်းထားပါတယ်ကျွန်တော် nomad ပုံစံမျိုးတနေရာလှည့်လှည့်သွားလာပြီးတော့မှ video တွေဖန်တီးပြီးတော့ trade လုပ်ပြီးတော့မှနေမဲ့ပုံစံလေးကိုကျွန်တော်ပြောင်းထားတာဖြစ်တဲ့အတွက်ကျွန်တော်အခုနေရာတစ်ခုရောက်နေတော့ video ပုံစံပြောင်းနေတာတွေ့ရပါလိမ့်မယ်ဆိုတော့နောက်ပိုင်းလည်းအဲ့လိုမျိုးအသေးစမ်းလေးလာမှာပေါ့ဆိုတော့လောလောဆယ်မှာကျွန်တော်ဒီနေ့ဒီ video မှာတော့ကျွန်တော်တို့ video ကောင်းတင်တိုင်းပဲကျွန်တော် YouTube ကနေပြီးတော့မှတစ်လောက်ဆိုလား1000မြန်မာငွေ35သိန်းလောက်ပုံမှန်ရဖို့အတွက်ကိုကျွန်တော်တို့ဘာတွေလုပ်ဖို့လိုမလဲဆိုတဲ့အကြောင်းလေးကိုပြောမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ video မှာနေပြီးတော့မှဒီလိုမျိုးဒီအကျိုးရှိရဲ့ content တွေ video တွေပုံမှန်တင်ဆက်နေရဖြစ်တဲ့အတွက်ကျွန်တော်တို့ channel ကို subscribe မလုပ်ရသေးဆိုလို့ရှိရင် subscribe လုပ်ပေးကြလို့ရပါတယ်ဒီ video လေးကိုအဆုံးထိကြည့်ပြီးတော့မှကိုယ့်အတွက်အကျိုးတစ်စုံတရာရရဆိုလို့ရှိရင် like လေးပေးကြလို့ရပါတယ်ဆိုတော့ကျွန်တော်ဒေါ်လာ1035သိန်းကျွန်တော်ရဖို့အတွက်ကိုကျွန်တော်တို့တင်ချာလေးတွက်ကြည့်ရအောင်နော်ဆိုတော့ကျွန်တော်တို့အခု YouTube channel မှာကျွန်တော်ဒီ YouTube channel ဆိုလို့ရှိရင် subscriber 2သိန်းနီးပါးလောက်ရှိနေပြီဆိုတော့ subscriber 2သိန်းလုံးကတော့ကျွန်တော်တို့တင်တဲ့ video တိုင်းအောင်ကြည့်မှာမဟုတ်ဘူးဘာလို့ကျွန်တော်တို့တင်တဲ့ video ရဲ့အမျိုးအစားအရကျွန်တော်တို့တင်တဲ့ video ရဲ့ဒီ focus ထားတဲ့ category အရာ topic အရာဆိုလို့ရှိရင်စိတ်ဝင်စားတဲ့သူကကွဲသွားမှာပေါ့ဥပမာ digital marketing စိတ်ဝင်စားတဲ့သူက digital marketing အကြောင်းကိုကြည့် content creation စိတ်ဝင်စားတဲ့သူက content creation အကြောင်းတင်မှကြည့်မယ် Forex crypto စိတ်ဝင်စားတဲ့သူက Forex crypto ကိုကြည့်အဲ့လိုမျိုးကွဲသွားဖြစ်တဲ့အတွက်အားလုံးကတော့ video တိုင်းကိုကြည့်နေမှာမဟုတ်ဘူးကျွန်တော်ယူဆလို့ရတယ်ဆိုတော့ကျွန်တော်တို့တင်တဲ့ video တွေကိုကျွန်တော် percent တစ်ခုကနေကြည့်တယ်လို့ပဲကျွန်တော်ယူဆကြတယ်နော်ဆိုတော့ကျွန်တော်တင်ချာလေးတွက်ကြည့်မယ်ကျွန်တော်တစ်လောက်ကိုဒေါ်လာ1000ရဖို့အတွက်ကိုကျွန်တော်တို့ကဆိုတော့ formula တစ်ခုရှိပါတယ်ကျွန်တော်တို့ RPM လို့ခေါ်တဲ့ view 1000တိုင်းမှာပတ်စံဘယ်လောက်ရလဲဆိုရဲငွေမောက်အဲ့ဒါကိုကျွန်တော် video view ဘယ်လောက်ရတယ်လဲဆိုရဲ video view အရေအတွက်နဲ့ကိုယ်မှာရှိတဲ့ video အရေအတွက်အဲ့ဒီသုံးခုကိုမျှောက်လိုက်လို့ရှိရင်ကျွန်တော် revenue ထွက်ပါလိမ့်မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ RPM ဆိုတော့ကျွန်တော်တို့ကပြောမယ်ဆိုလို့ရှိရင် RPM ဆိုတာဒီ revenue per mile လို့ခေါ်တယ် revenue per mile ဆိုတော့ကျွန်တော်တို့ view 1000တိုင်းမှာပတ်စံဘယ်လောက်ရတယ်လဲပေါ့ဆိုတော့အဲ့ view 1000တိုင်းမှာပတ်စံဘယ်လောက်ရတယ်လဲဆိုတာကကျွန်တော်တို့ရဲ့ video topic ပုံမှာမူတည်ပြီးတော့ပြောင်းလဲရှိတယ်ဥပမာကျွန်တော်တို့ကကျွန်တော်တို့ဒီငွေအကြောင်းပြောတဲ့ဒီ forex trading တို့ crypto trading တို့ဒါမျိုးတွေအကြောင်းပြောရဲဆိုလို့ရှိရင် RPM မြင့်တယ်နောက် insurance အကြောင်းပြောရင်မြင့်တယ် make money online အကြောင်းပြောရင်မြင့်တယ်ပြီးရင် banking system personal finance ဒါအကြောင်းပြောရင်မြင့်တယ်နောက် travel and tourism ရဲ့နောက်ဒီ technology အကြောင်းတွေရဆိုနည်းလေးမြင့်တဲ့ထဲမှာပါမယ်ဆိုတော့နေတာကျတော့ဒီတရိတ်ဆန်တို့ခွေးတို့ကြောင်းတို့ချစ်စရာကောင်းတာတို့ funny တို့အဖေးတို့အဲ့ဒါတွေက RPM နေတဲ့ထဲမှာပါတယ်ဆိုတော့ anyway ကျွန်တော်တို့ RPM ဒီမြင့်လေကျွန်တော်တို့က view 1000နဲ့1000မှာရတဲ့အမောက်ငွေအမောက်များလေပေါ့အခုကျွန်တော်ရဲ့ဒီ DBS မှာဆိုရင် RPM က2လောက်ရှိတယ်average 2ပေါ့နော်အရင်တော့ဆိုလို့ရှိရင်ဟိုအရင်ကျွန်တော်တို့ဒီ2020 2021လောက်တော့ဆိုလို့ရှိရင် RPM ကကျွန်တော်အသက်လုံးမှာအမြင့်ဆုံး20ကျော်အထိရောက်ခုတာရှိတယ် view 1000နဲ့1000ဒေါ်လာ20ရတဲ့အထိရှိဘူးတယ်ပေါ့နော်ဆိုတော့ဒါပါတော့အဲ့ RPM 1000 view 1000ကိုကျွန်တော်တို့ပတ်စံဘယ်လောက်ရမလဲဆိုရဲငွေအမောက်သိပြီခုန$1သို့မဟုတ်$2သိပြီဆိုလို့ရှိရင်အဲ့ဒီငွေအမောက်ကိုကျွန်တော်တို့ video view အရေအတွက်ဘယ်လောက်ရတယ်လဲနဲ့အဲ့လိုမျိုး view ရတဲ့ video ပေါင်းဘယ်လောက်ထုတ်နိုင်တယ်လဲဘယ်လောက်ရှိတယ်လဲကိုယ့်ရဲ့ channel မှာဆိုတော့အဲ့ဒါကိုတွက်လိုက်လို့ရှိရင်ကျွန်တော်ကခုနကပြောတစ်လောက်1000တစ်လောက်35သိန်းရမယ်ဆိုတော့တွက်လို့ရတယ်ဆိုတော့ဆိုပါစို့အခုကျွန်တော် simple လုပ်ထားတာရှိတစ်လောက်ကို$10ပဲပေးရဲ့ video အပုတ်တွေကကိုယ့် channel မှာရှိရဆိုရင်တစ်လောက်1000ရတယ်တစ်လောက်$10ပဲပေးရဲ့ video ပေါင်းအပုတ်100ဆိုတော့ alternatively တစ်လောက်$100ပေးတဲ့ video ပေါင်း10ပုတ်ရှိရင်လည်း1000ရတယ်okay တစ်လောက်$1ပဲပေးတဲ့ video ပေါင်းအပုတ်1000ရှိရင်လည်းကျွန်တော်တို့မှာတစ်လောက်1000ရပြီ okay အဲ့တော့ဘယ်ဟာကိုတော့ပို့ပြီးတော့လွယ်မယ်ထင်တယ်လွယ်မယ်ထင်တဲ့နည်းလမ်းနဲ့ကျွန်တော်တို့ချင်းကတ်လို့ရတယ်အဲ့တော့ကျွန်တော်တို့ middleman အနေနဲ့ middle အနေနဲ့ကျွန်တော်တို့ချင်းကတ်ကြည့်မယ်ဥပမာတစ်လောက်$10ပဲပေးရဲ့ကျွန်တော်တို့ video အပုတ်100ဒီဖြစ်နိုင်ရှိတယ်နော်တစ်လောက်$1ပေးတဲ့ video အပုတ်1000ကျတော့အမှန်တကယ်တော့ video 1000ရဖို့အတွက်ကိုကျွန်တော်တို့3နှစ်လောက်ဇက်တိုက်နေ့တိုင်း video တစ်ပုတ်စီတင်သွားနိုင်မယ်ဆိုရင် video အပုတ်1000ဖြစ်လာနိုင်တယ်အဲ့ video တစ်ပုတ်ကတစ်လောက်$ပဲပေးတစ်လောက်$1000ရနိုင်တယ်ဆိုတော့ဒါ3နှစ်လောက်ကိုကဒီအချိန်ပေးပြီးတော့မှရက်ပေါင်း1000လောက်ကိုတနေ့ကို video တစ်ပုတ် live လွှင့်တင်သွားအဲ့လိုတင်သွားနိုင်တယ်ဆိုလို့ရှိရင်ဖြစ်နိုင်ဆိုတော့မဟုတ်ဘူးကိုယ့်အတွက်နည်းနည်းလေးပို့ပြီးတော့လွယ်ကူမဲ့ဟိုခုနတစ်လောက်$10ပေးတဲ့ video အပုတ်တွေကပိုလွယ်မလားဒါပေမဲ့တစ်လောက်$100ပေးတဲ့
10ပုတ်အဲ့ဆိုလို့ရှိရင် video quality အရင်ကောင်းအောင်ကျွန်တော်တို့လုပ်လို့ရတစ်လောက်$100လောက်ရမယ် video မျိုး10ပုတ်ရှိမယ်ဒါဆိုလည်းဖြစ်နိုင်တာเนาะဆိုတော့ကိုယ့်ဟာကိုယ် formula ကိုကျွန်တော်ရွေးချယ်ပါကျွန်တော်တို့အခု$10တစ်လောက်$10ပေးမယ်video ပုတ်တရားကိုကျွန်တော်ရွေးချယ်လိုက်တယ်ပြီးရင်ခုနကကျွန်တော် RPN ဆိုတာဝင်လာမယ် RPN က view 1000တိုင်းမှာကျွန်တော်ဘယ်လောက်ရလဲအဲ့တော့ကျွန်တော်ရဲ့ဒီ DBS မြန်မာ channel က$2လောက်ရတယ်အခု RPN တချို့ဟိုဆယ်လီတို့ဘာလို့ခုနလိုမျိုးနည်းနည်း RPN နေတဲ့လူတွေအဲ့လောက်ရမှာမဟုတ်ဘူးအဲ့တော့တချို့လဲ0.5 ရရလူရှိတယ် view 1000ထဲမှာ$0.5ပဲရရလူရှိတယ်ချို့ကျတော့လဲ$1ရရလူရှိတယ်ကျွန်တော်နဲ့တိတ်မကွာတဲ့လူလည်းရှိမယ်ကျွန်တော်နဲ့တော်တော်နေတဲ့လူလည်းရှိမယ်ဆိုတော့ကျွန်တော်ကဒီလိုအကြမ်းမြင့်လုပ်လိုက်မယ်ပေါ့$1ပဲကျွန်တော်တတ်မှတ်လိုက်မယ် average ယူပြီးတော့ကျွန်တော်$2လောက်များတဲ့လူလည်းရှိကောင်းရှိမယ်အောက်မှာနေတဲ့လူလည်းရှိမယ်ဒါပေမဲ့အကြမ်းပြင်းကျွန်တော်တို့အလယ်မှာ$1လို့တတ်မှတ်လိုက်မှထားတော့ view 1000ထဲမှာ$1ရမယ်ဗီဒီယိုပေါ့နော်ဆိုတော့ဗီဒီယို idea တွေပေါ့ဆိုတော့ဒါမျိုးကျွန်တော်တို့စဉ်းစားဆိုတော့ဒါကတော့reasonable ဖြစ်ပါတယ် view 1000မှာ$1ဆိုတော့ reasonable ဖြစ်တယ်နော်ဆိုတော့ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင် view 1000ထဲမှာ$1ရမယ်ဆိုလို့ရှိရင်ဗီဒီယိုတစ်ပုတ်ဒီတစ်လောက်$10ရဖို့အတွက်ကိုတစ်လလုံးမှာ view 1000မင်းလို့တစ်လောက် view 1000မင်းလို့ဟုတ်ပြီတစ်လောက် view 1000ရှာဖို့အတွက်ကိုကျွန်တော်တို့ဘယ်လိုရှာမလဲဟိုမှာ social media မှာကျွန်တော်တို့ share တာမျိုး Telegram မှာကျွန်တော်တို့ channel ထောင်ထားပြီးတော့တင်ပေးနေတာမျိုးဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီ Google ဒီ YouTube SEO ကောင်းအောင်ကျွန်တော်တို့ keyword တွေတေချာလိုက်ထည့်တာမျိုးpromote လုပ်တာမျိုး comment တွေမှတ်ပြီးအဲ့ဒါမျိုးတွေနဲ့ကျွန်တော်တို့ကဆွဲဆောင်သွားလို့ရနိုင်တယ်တစ်လောက် view 1000ပဲလို့တစ်လောက် view 1000ဆိုလို့ရှိရင်တကယ်မများလားတကယ်တွေ့ကြည့်လို့ရှိရင်လေဆိုတော့ကျွန်တော်တို့အခုတွေ့လိမ့်မယ်တချို့ channel ဆိုလို့ရှိရင်တနေ့ရဲနဲ့ view သိန်းချီပြီးရတာရှိရဆိုအဲ့ဟုတ်ပြီတစ်လောက် view 1000ကျွန်တော်တို့ရ channel တစ်ခု video တစ်ခု view 1000ရအဲ့လိုမျိုး video အခုတည်းရရှိရဆိုလို့ရှိရင်ကျွန်တော်ခဏတစ်လောက်1000ရဆိုတော့ average ပေါ့ video တွေက view 1000ရနေမှာမဟုတ်ဘူးဒါပေမဲ့ video တွေကလည်း view 1000ရက်နေမှာမဟုတ်ဘူးကြော်တဲ့ video လည်းရှိမယ်အဲ့တော့ average ပြန်မျှလိုက်တဲ့အခါမှာ video အခုတည်းရလုံးမှာဖြန်းမျှတစ်ခုကို1000စီလောက်ရတယ်ဆိုရင်ကျွန်တော်တို့ရဲ့ channel ဒီတစ်လောက်ကို$1000ရပြီRPN $1နဲ့တွက်ထားတဲ့ channel ပေါ့ RPN ပုံများခင်ပူရ RPN နည်းခင်နည်းရော့ရဒါပေမဲ့ average အလောက်ရ okay ဒါ simple formula အဲ့တော့ကျွန်တော်တစ်လောက်1 million view ဒီ channel ကြီးတစ်ခုလုံးကတစ်လောက်1 million view ရမယ်1000 view တိုင်းကို RPN အနေနဲ့$1ရမယ်ဆိုလို့ရှိရင်တစ်လောက်1 million views တစ်လောက်1000ရတယ်ဆိုတော့ကျွန်တော်ရဲ့ဒီတင်နန်းသားတွေမှာတစ်လောက်1000ပုံမှန်ရနေတဲ့သူတွေရှိတယ်ဆိုတော့တို့ရဲ့ channel တွေဆိုအဲ့လိုပဲပေါ့နော် RPN ကစားတယ်ပြီးရင်တော့ကျွန်တော် view များရအောင်လုပ်တယ် okay အဲ့တော့ကျွန်တော်တို့ဘာလုပ်ကြကျွန်တော်တို့3ခုလုပ်လို့ရတယ်ကျွန်တော် RPN တက်တဲ့ RPN ပုံများမဲ့ niche ကိုကျွန်တော်ရွေးချယ်ကြမလားအစတွေကကျွန်တော်ဒီငွေအကြောင်းပြောတဲ့အကြောင်းတွေဒါမှမဟုတ်လို့ရှိရင်ကျွန်တော်ဒီ technology အကြောင်းကိုပြောတာတွေ technology ဆွေးနွေးနေမှာ gadget တွေကို promote လုပ်ပေးရတာတို့နောက်ကျွန်တော်ဒီ review လုပ်ပေးရတာတို့နောက် software review လုပ်တာတို့ဒါမျိုးတွေပေါ့ဆိုတော့ဒါဒီ technical ဆိုင်တဲ့ဟာအဲ့ဒါတွေကကျွန်တော်တို့က RPN နည်းနည်းလေးပို့ပြီးတော့မြင့်တယ်နော် RPN ပုံမြင့်တယ်ဒါမှမဟုတ်လို့ရှိရင် RPN ကိုပုံမှန်ပေါ့နော်တက်သွားအောင်ဘယ်လိုလုပ်မလဲဆိုတော့မျိုးကျွန်တော်တို့ပြန်စဉ်းစားဆိုတော့ topic ကိုကျွန်တော် RPN မြင့်တဲ့ topic ကိုကျွန်တော်တို့ကအစရအကျိုးရွေးထားမလားဒါမှမဟုတ်နောက်နည်းလမ်းတစ်ခုကကျတော့ကျွန်တော် view တက်အောင်လို့လုပ် video view များရအောင်လို့လုပ်မယ်ဆိုတော့ဥပမာ trend follow လုပ်တာတို့နောက်အခုခက်စားနေတဲ့အကြောင်းအရာကိုတင်လိုက်တာဒါဆိုလို့ရှိရင် view များရနိုင်တယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒီRPN ကဒီ still ပဲဒါပေမဲ့ view များရဖို့အတွက်ကိုဥပမာ keywords တွေပို့ပြီးတော့ထည့်ရတော့ SEO ကိုတေချာလောက်တာကျွန်တော်တို့ keyword research တေချာလောက်တာ Rebate တို့ ByBit တို့ software တွေတုံးပြီးလောက်တာဒါမျိုးတွေကျွန်တော်တို့ကလုပ်လို့ရအဲ့ view များရဖို့အတွက်ကိုကျွန်တော်တို့ဘယ်လိုလုပ်မလဲနောက်တတိယနီလန်ကကျတော့ဗီဒီယိုများတင်နိုင်မှုအတွက်ဘယ်လိုလုပ်မလဲဆိုတော့ဟုတ်ပြီ RPN ကလည်း still ဒီတိုင်းပဲ view ကလည်း average တစ်လောက်ပဲရှိရဆိုလို့ရှိရင်ဗီဒီယိုများတင်ရင်လည်းဖြစ်လာနိုင်တယ်ဆိုတော့ကျွန်တော် YouTube ကတကယ် number game ဆိုကျွန်တော်ပြောလို့ရတယ်ဗီဒီယိုများတင်မယ်အဲ့ဗီဒီယိုတင်တဲ့ဗီဒီယိုတိုင်းကကျွန်တော် view average တစ်လောက်ပဲရမယ်ဆိုလို့ရှိရင်လည်းဝင်ငွေတိုးလာနိုင်တာအဲ့တော့ဗီဒီယိုများတင်ဖို့ရောဘယ်လိုလုပ်မလဲဥပမာ process ကိုဥပမာဒီလို camera ထောင်ပြီးရိုက်တဲ့ process ကိုအရင်ခက်ခဲနေအောင်မလုပ်ထားရမျိုးအဲ့တော့အကြောင်းအရာရှာမယ်ချက်ချင်းပြောမယ်အကြောင်းအရာရှာမယ်ချက်ချင်းပြောမယ်ဗီဒီယို edit အမြန်လုပ်မယ်တင်မယ်အဲ့လိုမျိုးပုံစံမျိုးနဲ့ရအောင်လုပ်နိုင်မယ်ဆိုလို့ရှိရင်ဒါဒီလဲကျွန်တော်တို့ဒီတိုးတက်လာနိုင်တဲ့ကျွန်တော်တို့ဒီဝင်ငွေတိုးလာနိုင်တဲ့ဟာပဲအဲ့တော့ RPN ပိုကောင်းတဲ့ niche ကိုရွေးမယ်ရွေးမလားဒါမှမဟုတ်လို့ရှိရင်ဗီဒီယို view များရအောင်ဟိုမှာ SEO တွေ trend တွေနဲ့လိုက်လုပ်မလားဒါမှမဟုတ်လို့ရှိရင်ဗီဒီယိုအရေးအတွက်တိုးအောင်လုပ်မလားဒီသုံးခုတွေကတစ်ခုခုကိုလုပ်လို့ရတယ်
3ခုစလုံးလည်းလုပ်လို့ရတယ်အစတည်းကကျွန်တော်တို့ RPN ကောင်းတဲ့ niche ကိုရွေးထားလိုက်ငွေအကြောင်းပြောတဲ့ niche ကိုရွေးထားမယ် view များရအောင်လို့ကျွန်တော်တို့က SEO ဒေတာလုပ်ထားမယ်ပြီးရင် video ရေးအတွက်များရအောင်လို့ခုန process ကိုမြန်အောင်လုပ်ပြီးတော့မှများတင်နေမယ်ဒါဆိုရင်လည်း3ခုစလုံးဆိုလို့ရှိရင် income တိုးတာစနဲ့ပို့ပြီးတော့မြန်အတွက်ကြည့်ရအောင်တစ်လကို$10ပေးတဲ့တစ်လကို$10ပေးတဲ့ video အခုတည်းကိုမှရှိတစ်လကို1000ရတစ်လကို$100ပေးတဲ့ video ဒါအခုတည်းရှိမယ်ဆိုရင်ဘယ်လောက်1000ဖြစ်သွားပြီတစ်လကို$1000ဆိုလို့ရှိရင်ကျွန်တော် AC နေလို့ရတယ်ကျွန်တော်နိုင်ငံမှာဘယ်နိုင်ငံမှာဆို AC နေလို့ရတယ်တစ်လ$1000ဆိုလို့ရှိရင် okay ဆိုတော့ဒါဒီကျွန်တော်တို့ simple map အဲ့တော့ဒီဗီဒီယိုမှာကျွန်တော်အဓိကပြောချင်တာကတော့ခဏပြောရ3ခုRBN ကောင်းတက်တဲ့ဟာကိုရှာမလားဒါမှမဟုတ်လို့ရှိရင်view များရအောင်လုပ်မလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီဗီဒီယိုများထွက်အောင်လုပ်မလားဒါမှမဟုတ်အဲ့3ခုစလုံးဘယ်ဟာကိုတိုးအောင်လုပ်လဲ combine လုပ်ဖြစ်အောင်တိုးအောင်လုပ်နိုင်လို့ရှိရင်ကျွန်တော်တို့ YouTube ကနေပြီးတော့တစ်လောက်ထောင်ရဖို့ဆိုအရင်မခက်ခဲဘူးเนาะဆိုတော့ဒါကကျွန်တော်အားလုံးကိုအကြံပေးခြင်းတဲ့ဗီဒီယိုဖြစ်ပါတယ် okay အဲ့တော့ဒီနေ့ဒီအထိပြီးအောင်ကြည့်ပြီးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့နောက်လည်းဒီလိုဗီဒီယိုမျိုးတွေအများကြီးတင်ဆက်ပေးမှာဖြစ်တဲ့အတွက် subscribe မလုပ်ရသေး subscribe လုပ်ပေးနေပါအဲ့တော့ဒီလိုပုံစံမျိုးနဲ့ရိုက်တာဒါ first time ဖြစ်တဲ့ကြောင့်မို့လိုအပ်ချက်ရှိရဆိုလို့ရှိရင်ခွင့်လို့ပါ background ကိုလည်းကျွန်တော်ခွင့်လို့ပါကျွန်တော်ပုံစံပြောင်းပြီးတော့မှနည်းနည်းလေး optimal ဖြစ်တဲ့ပုံစံလေးဖြစ်အောင်ကျွန်တော်သွားပါမယ်เนาะဆိုတော့ channel အသစ်တွေအများကြီးလုပ်ဖို့လည်းရှိပါတယ် DBS မြန်မာတွေမဟုတ်ဘဲတခြား vlog channel တွေ tech channel တွေ AI channel တွေforex trading channel တွေနိုင်ငံခြား channel တွေအများကြီးကျွန်တော်လုပ်ဖို့ရှိပါအဲ့တော့ကျွန်တော်တို့လည်း subscribe လုပ်ပြီး follow လုပ်ပြီးစောင့်ကြည့်ပေးပါဦးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမင်္ဂလာရှိတဲ့နေ့ဖြစ်ပါစေเนาะ